ဒီ season ကိုစောင့်မျှော်ကြည့်ရှုကြတဲ့ခွန်နေလာမြအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာပါစေ။အားလုံးပဲမင်္ဂလာပါ။ငွေကြေးနဲ့ပတ်သက်လို့ပြောတဲ့စကားတွေအောင်မြင်ဖို့လို့အတွက်ငွေကြေးနဲ့ပတ်သက်လို့ပြောရတဲ့ကိစ္စတွေအားလုံးအဆင်ပြေဖို့အတွက်ငွေကြေးနဲ့ပတ်သက်လို့ဘလို့ပဲအခက်အခဲကြုံကြုံလှလှမြန်မြန်ပြည်လဲသွားဖို့လို့အတွက်ဆောင်ရွက်ရတဲ့အစီအရင်ရည်ရွယ်လေးအကြောင်းကိုဒီနေ့ညရည်ရွယ်လက်ဆောင်ဖြစ်ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ဒီငွေကြေးနဲ့ပတ်သက်လို့တခါတလေမှာအကူအညီသွားတောင်းရတာရှိတယ်။တခါတလေမှာကိုရစရာအကျွေးသွားတောင်းရတာရှိတယ်။တခါတလေမှာငွေကြေးကိစ္စတွေနဲ့နှိယာနှိုင်းရဆွေးနွေးရတိုင်ပင်ရပြောရဆိုတာရှိတယ်။ဘလို့ပဲဖြစ်ဖြစ်ငွေနဲ့ပတ်သက်တဲ့ကိစ္စတွေစကားပြောမယ်ဆိုရင်ကိုယ့်ဘက်ကပြောတိုင်းအောင်ပြင်လဲသွားအောင်ဆောင်ရွက်ရမယ်ရေရရအစီအစဉ်လေးကိုပြောပြမှာဖြစ်တယ်နော်။အဲ့တော့ကျွန်တော်တို့တွေကငွေကြေးနဲ့ပတ်သက်တဲ့စကားတွေအများအားပြောနေရတာပဲ။အာပတ်စံအကျွေးသွားတောင်းရတာလို့ပတ်စံအကူအညီတောင်းရတာလို့နော်။ပတ်စံကူရတာညွန်ညွန်မင်္ဂလာပါပတ်စံကိစ္စအတွက်ပတ်သက်လို့ပြောရဆိုရတဲ့ခါဒီမှာပြည်ပြည်လည်းလည်းပြောတိုင်းအောင်ဆိုတိုင်းဖြစ်ဖို့လို့အတွက်ဆောင်ရွက်ရတဲ့အစီအရင်ရည်ရည်လေးအကြောင်းပြောပြမယ်။အလွန်လွယ်တယ်အလွန်ကိုအစွမ်းထက်ပါတယ်လို့နော်။အဲ့တော့နောက်တစ်ခုကငွေကြေးနဲ့ပတ်သက်လို့အခက်အခဲအချင်းတစ်ချက်တည်းကြုံနေရင်လည်းအခုဒီရည်ရည်လေးကိုဆောင်ရွက်လိုက်မယ်ဆိုရင်အလွန်အစွမ်းထက်ပါတယ်အလွန်အကျိုးထူပါတယ်နော်။အကျိုးဆက်ခြင်းနဲ့ဆိုရင်လည်းအခုပြောပြမယ်ရည်ရည်ဆောင်ရွက်ခြင်းအဖြစ်အကျွေးချေဖို့အကျွေးဆောင်ဖို့တအားအစင်းပြမယ်။အဲမွန်လေးကဖုံးဆက်ပြီးဗီရင်မင်းကျင်တဲ့သူတွေတော့ကားလို့နေရဆိုရင်နော်။နေရဆိုမှတော့ရန်ကုန်လူတွေကတော့မဆက်နဲ့။နေရဆိုရင်ကျွန်တော်ရဲ့3962663144ဖုန်းနံပါတ်ကိုမနက်9နာရီနဲ့9နာရီတွင်ဆက်သွယ်ပါလို့နော်။အဲဒီမှာကျွန်တော်ဖုန်းနဲ့ပြန်ပြီးရရေရလေးတွေဗီရင်လေးပြုတ်ပြမယ်နော်။ရန်ကုန်မြို့တွင်းနဲ့ဗီရင်လာမင်းကျင်တဲ့သူတွေကတော့3996511344ကိုဆက်သွယ်ပြီးတော့စည်ရင်ကြိုတင်ပေးပြီးမှလာမေးပါလို့ရန်ကုန်ဗီရင်ကန်ကတော့အမှတ် 21A ဒုက္ခဝတီလမ်းရန်ကင်းဖြစ်ပါတယ်လူတွေမှာငွေကြေးကိစ္စတွေစကားပြောရင်အောင်မြင်ဖို့ပြောတိုင်းအောင်ဖို့လို့အတွက်အခုစည်ရင်အကျိုးပေးမယ်အထောက်ပံ့ပေးမယ်ဒါအထောက်ပံ့ပေးမယ်နော်ထိုင်းနေဗီရင်မေးမယ်ဆိုရင်လည်းချောင်းငယ်ငယ်3962663444ဘိုင်ဘာကိုအမိတွေမွေးဆက်ကလေးတွေပေးထားလိုက်ပါလို့နော်ကဲတော့ငွေကြေးနဲ့ပတ်သက်လို့စကားတော့ပြောရမယ်။ပတ်စံကျွေးသွားတောင်းမယ်ပတ်စံကူညီတောင်းမယ်ဆက်စီအပြင်ငွေကြေးနဲ့ပတ်သက်ပြီးအဆင်ပြေဖို့လို့အတွက်ဆောင်ရွက်မယ်ဆိုရင်အခုပြောပြမယ်အစီအစဉ်လေးလုပ်ပါ။နောက်တစ်ခုကငွေကြေးနဲ့ပတ်သက်ပြီးလက်ထဲမှာဂျင်းနဲ့ကြက်ထဲနေဖြစ်နေတာအကျိုးသမားတွေကလိမ့်တောင်းနေတာတို့နော်ပတ်စံနေတောင်းမှုခက်နေတာမျိုးတို့အာငွေကြေးနဲ့ပတ်သက်လို့ဖြည့်ရှင်းရမှရှုပ်ထွေးနေရမျိုးတို့ဆိုရင်လည်းအခုပြောမယ်ရေရေအောင်ဆောင်ရွက်လိုက်ခြင်းအပြင်ငွေကြေးနဲ့ပတ်သက်နေတဲ့ခက်ခဲကြက်တဲ့နော်မပြေမလည်ဖြစ်နေရတဲ့အိစာတွေအတွက်ပြပြလည်လည်ဖြစ်သွားဖို့အကြောင်းပေါ်ပါလိမ့်မယ်နော်အဲ့တော့ဗာပစ္စည်းတွေလုံမလဲဆိုတော့နံပါတ်1ကတော့ငါပြောသည်အမှတ်တစ်လုံးလိုပါမယ်လို့နော်ပြောသည်အမှတ်တစ်လုံးလိုအဲ့တော့ငါပြောသည်ဆိုတာကျွန်တော်တို့တွေ grow ဘထူတဲ့အခါမှာအုံးသီးတို့ငါပြောသည်တို့သုံးတယ်အုံးသီးကတော့သုရိဇနေဓာတ်ကိုညွှန်းတယ်တနင်းတွေဂျိုးကျူးတယ်ငါပြောသည်ဆိုတာကတော့တနင်းသာလက်ဓာတ်ကိုကျူးတယ်ငွေဓာတ်ကိုအသုံးပြုတယ်ပေါ့နော်အသုံးပြုတယ်ဒါကြောင့်မလို့နံပါတ်1အခုငွေကြေးကိစ္စတွေပြောတာတွေအောင်မြင်ဖို့လို့အတွက်လက်ထဲမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့လို့အတွက်ဆိုရင်နံပါတ်1ငပြောသည်အမှတ်တစ်လုံးလိုပါမယ်နံပါတ်2ပတ်စံတရွက်လိုမယ်လို့နော်ပတ်စံတရွက်ပတ်စံတရွက်က1000တန်း500တန်း5000တန်း1000တန်းမိမိအဆင်ပြေတဲ့ပတ်စံဆိုရပါတယ်လို့နော်ပတ်စံတရွက်လိုမယ်အပြောသည်အမှတ်တစ်လုံးလိုမယ်ပေါ့နော်ပြောအမှတ်တစ်လုံးလိုပါအဲ့တော့ဘယ်လိုလုပ်ရမလဲအရင်လွယ်ပါတယ်တနင်္လာနေ့တိုင်းလုပ်လို့ရပါတယ်အရေးပေါ်ကိစ္စရှိရင်အရေးပေါ်နေ့မနေ့လုပ်ရပါမယ်လို့နော်တနင်္လာနေ့မနေ့မှာအပြောသီးအမှတ်တစ်လုံးကိုပတ်စံတရွက်နဲ့ပတ်ပါလို့ပြောသီးမှာပတ်စံနဲ့ပတ်တာဒါလည်းပါဒီမှာပတ်လိုက်တယ်ပတ်စံနဲ့ပတ်ပါအဲ့တော့ငပြောသီးကိုပတ်စံနဲ့ပတ်လိုက်တော့ငွေနဲ့ပတ်တာတော့ငွေနဲ့ငပြောသီးပေါ့နော်ငွေငပြောသီးဖြစ်သွားတာပေါ့နော်အဲ့ဒါကိုဒီပတ်စံလေးကျွတ်မသွားအောင်တရေခွင်းလို့အချီလို့နဲ့ချီပါလို့စိတ်ဓာတ်နဲ့ချီရတယ်နော်ဒီကုန်းတော့အချွန်ချီပါအဲ့လိုမျိုးငွေငပြောသီးဖြစ်နေတဲ့ငပြောသီးလေးကိုစွန့်ခံကြတဲ့ကိုရင်တို့ဦးစင်းတို့ကိုလောင်းလှူလိုက်ပါအဲ့လိုလောင်းလှူရင်းနဲ့ငွေကြေးနဲ့ပတ်သက်ပြီးပြောရမယ့်စကားတွေပြောသမျှအောင်မြင်ရပါစေလို့ဆုတောင်းလက်တော်ကြုံတွေ့နေတဲ့ငွေကြေးကိစ္စတွေကလည်းငပြောသီးအခွန်နွားစားရသလိုအလွယ်တကူဖြည့်ရှင်းနိုင်ရသည်ဖြစ်ရပါစေဖေဟာဆုတောင်းမြတ်လှူပါလို့နော်တနေ့တာနေ့မနေ့တိုင်းကျွန်တော်လှူတဲ့ကုသိုလ်လေးပါ
အဲ့တော့ငွေငပြောသီးလေးထွက်လိုက်တဲ့ခါကျတော့ငွေကြီးနဲ့ပြောရမယ့်ကိစ္စတွေအားလုံးအဆင်ပြေသွားတယ်။ငွေကြီးနဲ့ပတ်သက်ပြီးအထင်ကအခက်အခဲတွေအားလုံးပြည့်နေသွားတယ်။ဓာတ်ဆင်ထားတဲ့စီရင်ထားတဲ့ရေရည်တမျိုးပါပဲ။လက်တွေပွဲတွေအလွန်ဆွမ်းတဲ့ရေရည်ဖြစ်ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်မိတ်ဆွေများဘုန်းကြီးတို့ကိုရင်တို့သီလရှင်တို့လှူဖို့လိုခက်ခဲတယ်ဆိုရင်ပတ်စံကိုငွေလေးတရပတ်ပါ။ပတ်ပြီးရင်မနှက်စောစောဖះမှာလှူခါရပါပြီးလို့ရှိရင်ဆူတောင်းမိလို့မယ်ပြီးလို့ရှိရင်ဒီပတ်စံကိုဖះဘန်းအတွက်သုံးလိုက်မယ်ဒီငပြောသီးကိုအခွန်နွားပြီးဆုံးမတင်ကပ်အဲ့ဒါဆိုရင်ရဟန်းတန်ကဆုံးကမကြွတဲ့နေရာလို့ဆုံးလောင်းမှုခတ်တဲ့နေရာလို့ဆိုရင်အဲ့ဒီလူလေးလှုပ်လို့ရှိရင်အလွန်အဆင်ပြေပါတယ်ကျွန်တော်တို့ရေရည်ရည်ဂမ်ရရည်မှာဆွမ်းအားတစ်ခုရှိရလို့ရှိအဲ့ဒါဘာလဲဆိုတော့လှုပ်ရှားမှုအဟုန်ပါတဲ့သဘောလှုပ်ရှားမှုပါတဲ့သဘောနဲ့ဆောင်ရွက်ရတဲ့ရေရည်ရည်ဆုံးကံကြောက်တဲ့ဦးစင်းတို့ကိုရင်တို့ဆိုတော့ဆုံးကံကြောက်ဘူးလို့တော့လှုပ်ရှားတာအဲ့လှုပ်ရှားနေတဲ့အပေါ်ကိုကျွန်တော်တို့ကဒီငပြောသီးကိုပတ်စံပတ်ပြီးထူရတဲ့အခါငပြောသီးကပတ်စံနဲ့ငွေငပြောကလှုပ်သွားတယ်အဲ့လိုလှုပ်သွားရတာနဲ့ခုမှအထင်းတော်ခက်ခဲဖြစ်နေပြည်နေသွားတယ်ကိုပြောမယ့်ကိစ္စတွေကအဆင်ပြေပါတယ်နော်ဘလို့ဆွမ်းလဲဘလောက်ဆွမ်းလဲဘလောက်ကျူးပြီလဲဆိုတာကတော့ကိုယ်တိုင်ဆောင်ရွက်လှူဒန်းကြည့်ပြီးတော့အကျူးထူခံစားကြပါလို့ဒီနေ့တက်ကြွလိုက်ပါတယ်ဒီစီစဉ်ကိုစောင့်မျှော်ကြည့်ရှုနေခဏရသားမိအားလုံးကိုစိတ်နှပြကျမ်းမှချမ်းသာပါစေထို့တူငွေငပြောသီးကိုလှူဒန်းကြပြီးတော့လက်တလုံးငွေကြေးကိစ္စပြောသမျှလည်းအောင်ပါစေဘလို့အခက်အခဲမဲ့ကြုံနေပါစေငွေငပြောသီးကုသိုလ်နဲ့ပြည်လည်ကြပါစေလို့တစ္ဆာဒိဋ္ဌံပြုဆုတောင်းမေတ္တာပို့သလိုက်ရပါတယ်လူဝင်ဆန္ဒတွေအားလုံးပြည့်ကြပါစေ